เปโตรเนี่ยตะตาแท้มาเยชูก็เนาะตะเปโตรฤษีอย่างกูญะต้องเฉ็ดติซอญะตลอดนี้นอกจ่ายบ่เนาะลาดิเนี่ยเฉยมาตะเปโตรเนี่ยตะเยโหลเมียนจ่าเลยบ่เนาะตะเยโหลเมียนเนี่ยเฉยมาเนาะเยชูก็อตันไปเด้เนาะไม่จ้าวจ่าเน่เด้ตะเยงบ่เนาะงาเปลี่ยนผิดเด้ทะคินผิดเด้สุยเปล่าเลยเฉยมาเปโตรเนี่ยตะตาแท้มาจิบ่ะตูอ่ะชาร์ร็อตเนเน่ชีเนาะเปโตรอ่ะแล้วก็กาวน้อชีจิ้มผิดเด้ฮล่ะตูอ่ะพี่ล่ะอเมียนะ
ရှိတယ်။မိတ်ဆွေအားပေးခြင်းနဲ့ယနေ့ကျမတို့ကလည်းသူများနဲ့မနိုင်ရှင်ပါနဲ့တင်လက်တင်ပဲဖြစ်တယ်။ဟာလေလုယာအာမင်ယနေ့ကျမတို့ကသူများတွေကိုနိုင်ရှင်ပြီးအသက်ရှင်တဲ့ဘဝမှာအယံပင်ပန်းတာဖြစ်တယ်။သူများတွေကိုမနိုင်ရှင်ပါနဲ့ကိုယ့်ကိုဘုရားခေါ်ထားတဲ့အရာပေါ်မှာ confidence ရှိရှိနဲ့လှုပ်ဆောင်ဖို့ဘုရားလိုတော်ရှိတာဖြစ်တယ်။ဟာလေလုယာအာမင်ယနေ့တချို့လူတွေကမဖြစ်လဲဟာသူတော်ဒီလိုလုပ်တာပဲနင်လည်းဒီလိုလုပ်ရမယ်သူတော်ဒီလိုပြောတာပဲနင်လည်းဒီလိုပြောရမယ် Don't compare with other people you know သင်ကသူများနဲ့သွားမနိုင်ရှင်ပါနဲ့သင်ကဒင်ပဲဖြစ်တယ်အာမင်တခါခါကြိုက်ကျမတို့သူများနဲ့တနိုင်းရှင်တဲ့အချိန်မှာကျမတို့အယံပင်ပန်းတာဖြစ်တယ်သူများနဲ့လည်းမနိုင်ရှင်ပါနဲ့သူများနဲ့လည်းမပြိုင်ပါနဲ့မိတ်ဆွေဒီနေ့တင့်ရဲ့ခေါ်ချင်းတိုင်းတင်လျှောက်ရမှာဖြစ်တယ်ပေတရုကဘာဖြစ်လဲဒီနေ့ဖျားရခင်ကရေပေါ်လမ်းလျှောက်တာလဲသူလည်းမြင်ရောဖြစ်လဲသူလည်းလျှောက်ချင်တယ်နော်သူဖြစ်လဲအမြင်ရတာဘာဖြစ်လဲသူကအစမ်းအပြားတွေလှုပ်ချင်တဲ့သဘောရှိတယ်နော်ဒီနေ့အားပေးချင်တယ်ဖျားရခင်လည်းတင့်ကိုတီထွင်ကြံစားချင်တဲ့လူဖြစ်စေချင်တာဖြစ်တယ်ကျမတို့ကအမြဲသူများလို့တို့ပဲလိုက်လို့ဖို့ဖျားရခင်အလိုတော်မရှိပါဘူးဖျားရခင်ကတင့်ကိုဘာလဲပိုင်အိုနီယာစပီရစ်ပေးထားတာဖြစ်တယ်တင့်ကိုဖြစ်လဲဒီနေ့သူများနဲ့မတူတဲ့တီထွင်မှုနော်ကြံစားမှုတွေနဲ့ဖရာတခင်အသက်ရှင်စေချင်တာဖြစ်ပါတယ်။ဒီနေ့မှာလေထဲမှာတပည့်တော်တွေအားလုံးရှိတယ်။လေထဲမှာတပည့်တော်အားလုံးရှိတယ်။သူတို့တွေကဘာမှမပြောယေရှုလာနေဆိုလာပေါ့ဟုတ်တယ်မလား။ဘာတော့အေးဆေးပဲအရင်လိမ်ပါနော်။သူတို့တွေကယေရှုဒုက္ခတိတ်မပေးဘူး။ယေရှုလည်းသူကစကားတွေတိတ်မပြော။ပေတရုကဖြစ်လဲ။သူကနည်းနည်းလေးသူများထက်ပိုမှဟုတ်လား။ဘာဖြစ်လဲသူကပြောတယ်။ကိုရောတဲ့ကိုယ်တော်မှန်ရင်တဲ့ကျွန်တော်ရေပေါ်မှာလမ်းလျှောက်ရအခွင့်ပေးပါတဲ့။မိတ်ပေးပါလို့ပြောတဲ့အချိန်မှာဖြစ်လဲ။ယေရှုကလည်းပေးတယ်။โอเคแหละลาแค่เลยสิโยเฮ้ล่ะอเม่งไปได้เฉยมาเปตุแล้วจิบายุติเตตูเนี่ยเมยพี่มาဖြစ်တယ်ยุติเตตูไอ้ไอ้ตัวตูทาวินอยู่ย่าล่ะဖြစ်တယ်ဒီเนี่ยมาบาတွေ့ย่าล่ะตูบาဖြစ်လဲဒီပုံมาစပြီးมาฉีลั้นล้านเลยဆိုတော့ကျွန်တော်တို့တွေ့ย่าล่ะဖြစ်တယ်မိတ်ဆွေတစ်ခါခါလေးအချို့တော့လူတွေကလေဖျားစကားကိုဖျားစကားကိုတောင်းတယ်ကိုတော့ကျွန်တော်ကိုစကားပြောပါကိုတော့ကျွန်တော်ကိုဒီနေ့စကားပြောပါကိုတော့ကျွန်တော်ကိုအိမ်မက်ပေးတယ်ဆိုရင်ကျွန်တော်လက်တွေ့လုံးမယ်မေးရလူရှိတယ်ပြောတဲ့လူရှိတယ်ဒါပေမဲ့အချို့ကလက်တွေ့မလို့ဖြစ်တယ်အချို့လူတွေကဘာဖြစ်လဲနောက်တချို့တွေကဘာလဲဆိုဖះကိုပြောတယ်ကိုရောတဲ့ကျွန်တော်ကိုတဲ့ကောင်းကြီးပေးပါတဲ့ကျွန်တော်ကောင်းကြီးပေးကျွန်တော်ကိုရောကိုပြန်ပေးမယ်နော်ပြောတယ်ပြီးရင်တကယ်ပြန်ပေးလားမပေးဘူးတချို့တွေဖះကိုဂတိပဲပေးတာပြီးရင်ဘတော့ပြန်မပေးဘူးနော်တချို့တွေကပြောကိုရောကျွန်တော်အလုပ်ရစေပါအလုပ်ရရင်ကိုရောကိုဆေးဖို့တော့လည်းဘလောက်ပေးမယ်ကိုရောဒီလိုပါဝင်မယ်ပြောတာပြီးရင်ပါလဲမပါဝင်ဘူးမိတ်ဆွေအားပေးချင်ဖះစကားကြားလိုက်ဒီနေ့ဖះစကားတင်request လုပ်တယ်ဖះရခင်တင့်ကိုပေးတယ်အဖြစ်အဲ့ဒီပုံမှာခြေလန်းလန်းဖို့လိုပေတရုကပြောတယ်လေကိုရောတဲ့ကိုရောမှန်ရင်ရေပုံမှာလမ်းလျှောက်အခွင့်ပေးပါလို့ပြောယေရှုကပြောတယ်လာခဲ့လျှောက်လို့ပြောတယ်အဲ့ချိန်မှာပေတရုကထလျှောက်ရတာဖြစ်တယ်အချို့ကဖះကိုမေးပြောတယ်ကိုရောကျွန်တော်ကိုဉာဏ်ပညာပေးပါကျွန်တော်ကိုငွေချေးပေးပါကျွန်တော်အောင်မြင်ခြင်းပေးပါကျွန်တော်ကိုနေရာပေးပါကျွန်တော်ကိုကွန်ပျူတာပေးပါအစုံတောင်းတယ်တောင်းပြီးတော့ဖះခိုင်းတဲ့အရာဖះလှုပ်ခိုင်းတယ်ကျွန်တော်လှုပ်လာဆိုတချို့မလှုပ်ဘူးဖြစ်တယ်အားပေးခြင်းဖះစကားပြောလိုက်တာဝန်ယူဖို့ရန်အတွက်လိုအပ်တာဖြစ်တယ်။ဒီနေ့ဖះစကားပြောလိုက်ခြေနဲ့လှမ်းဖို့ရန်အတွက်လိုအပ်တာဖြစ်တယ်။ဟာလေလုယာအာမင်။တချို့တွေကကြတော့ဖះရခင်ကဘာဖြစ်လို့စကားကိုမပြောတော့လဲဆိုရင်မလုံမန်းတိနေလို့ဖြစ်တယ်။ဒီနေ့အားပေးခြင်းနဲ့ဒီနေ့ယုံကြည်သူဖះသားတွေမိဖះစီမှာတင်မေးတဲ့မေကွန်းတောင်းပြီးမှဘာမှမလုပ်ဘူးဆိုဘာမှမဖြစ်ဘူး။တချို့ကပြောတယ်ကိုတော့ကျွန်တော်ကိုဗိတ်တိတ်ချင်းပေးပါ။အစာလေးပါရှောင်းလာတော့ဗိတ်တိတ်ချင်းဗိတ်တိတ်ချင်းပြီးမှဖြစ်လဲ။ခုံဆဲလည်းမလုပ်ဘူး။တစ္ဆာရှိလည်းမလုပ်ဘူး။ဟလာလူတွေလည်းမပြူစုဘူး။နော်အဲ့လိုမျိုးမှတောင်းကတော့တောင်းတယ်ဖျားရခင်ကတော့ပေးပါတယ်ဒါပေမဲ့ဘာဖြစ်လဲဘလက်တွေဘာမှအတုံးမပြန်ပြီးအတုံးမပြူတော့ဘာမှမထူဘူးဖြစ်တယ်အားပေးခြင်းနဲ့တင်တောင်းတဲ့အတိုင်းတင်လက်တွေလုပ်ဖို့ရတဲ့ဖျားလိုတော့ရှိတယ်အားပေးခြင်း Joyce မင်းကပြောရတဲ့စကားကျွန်မအရန်သဘောကျဘာဖြစ်ဆို waiting well ဖြစ်ဖို့လိုတယ်လူတော်များက waiting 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 ဟလာ Lord I wake you Lord I wake you တချို့က wait ပဲ wait နေတာနော်wait there wait နေဘာမလို့ဇက်ကားကြီးလိုက် Facebook ကြီးလိုက်နော်ထမင်းစားလိုက်ရေးတောက်လိုက်နဲ့ wait နေတာဘာမှဖျားရခင်တင့်ကိုကြီးကြီးမားစကားလဲတာပြောမှမဟုတ်ဘူးဒါပြောရတယ်တင်လို့မှမဟုတ်တဲ့တော်ဖျားရခင်တင့်ကိုဘာမှမပြောဘူးဖြစ်တယ်အားပေးခြင်းနဲ့ wait တိမ်းမလို့ပါနဲ့ waiting well ဖြစ်ဖို့လိုတယ်အာမင် waiting well ဆိုတာဘာလဲနော်ကျမတို့ waiting well ဆိုတာစောင့်တဲ့အချိန်မှလည်းပညာရှိရှိနဲ့စောင့်တတ်ဖို့လိုအပ်တယ်ဘယ်လိုမျိုးပုံစံလဲယနေ့ကျမတို့ဖျားကိုဖျားအလုပ်လုပ်ဖို့ကျမတို့စောင့်တဲ့အချိန်မှကျမတို့ပြင်ဆင်ရင်းနဲ့စောင့်ဖို့လိုအပ်တယ်အာမင်ပြင်ဆင်တဲ့ပြင်ဆင်လို့ပြောတဲ့အချိန်မှာကျမတို့ပါစံစာဖတ်ခြင်းစုတောင်းခြင်းကျမဖျားအတန်နားထောင်ခြင်းနဲ့ပြင်ဆင်ပြီးမှစောင့်နေဖို့လိုအပ်တာဖြစ်တယ်နောက်တစ်ခုကဘာလဲကျမပြင်ဆင်နဲ့စောင့်ရမယ်ဆိုတော့နောက်တစ်ခုထဲမှာ
waiting world time apa le? Jamah zaman sah pula lor. Apa je ni? Ini jamah zaman le sah tak pula ada. Tapi cuma jamah mah apa ni sah ni? Kaya ni kan bapa kain rumah yang jamah ni. Hebat mula. Jamah ini sah pula ada. Ini apa je ni? Cuma lo kaya ni kan jima le logo selalu pula. Tapi cuma lo waiting world people lor. Ame, nanti kuah bale. Tiup pinchen le cuma lo sah pula ada. Tiup pin malu pula je. Cuma lo terdah cemah. Tiup pin pula ada. ตัวตาละเนาะตัวตัวมีเวลาลาขอร้องมาเพื่อเด้อเนาะแต่จังหวะรู้ว่าแบบเพื่อเลยพี่ปีเนี่ยสาวผู้หลุดจังหวะเราตัดอาเทมาพยายามเก็บมาใจมันเนี่ยจะได้สิ่งนี้จะบอกท่าเลยตัวนี้ยังไงใครอยู่เช็ดดีใครซ่าเช็ดดีนี่พยายามมาใจเดียร์อยากเลยพี่สีเนี่ยสาวผู้หลุดอ่ะเด้อน้องตัวคู่กับบาลเลยส่วนจังหวะรู้ที่สาวอยากเลยเทมา waiting world เทมาจังหวะรู้ยี่เจียอยากกับบาลเลยตีอยู่ยี่เนี่ยแหละสาวผู้หลุดอ่ะเด้อแต่ช่วงเรียมตีอยู่ชิโน่ห่างอ่ะตลอดเอาเงินในบีเบ้ห่างตลอดลูกตันในบีเบ้มาตีอยู่เสียมลูรอบูแบบเพื่อเลย มาหน้าจีดว่าเลยนี่เจสุมากันมาเนี่ยมาหน้าไม่จีบานเลยพยายามที่จะมาหน้าจีสเปียร์น่ะสวยชาละเพื่อเลยพยายามใช่ไหมพามามาห้องอาเมนจอดว่านิ่งชาปุ๋ยหรืออะไรเพื่อเลยตีอยู่ยี่เนี่ยสร้างได้ปุ๋ยหรืออะไรเนี่ยจะมาลูกพยายามเสียเนี่ยตีอยู่บีมาจะมาลูกว่าสร้างได้ปุ๋ยหรืออะไรเพื่อเลยถ้าส่วนพยายามที่จะดูเนี่ยดูจีมาเลยลูกก็ลูกเพื่อนเนี่ยเรดดิ้งชินีบีลูกพยายามที่จะเปลี่ยนนี่เพื่อเลย